မြန်မာနိုင်ငံဟာကမ္ဘာပေါ်မှာကလေးစစ်သားအများဆုံးရှိတဲ့နိုင်ငံတစ်ခုဖြစ်ပြီးစစ်တပ်နဲ့သားအရွယ်ကနေစတင်စုဆောင်းခံရပါတယ်။အများစုကတော့အာရမစုဆောင်းခံရတာပါတကူရှိတာပေါ့နော်ဥမာလူတယောက်ကျွန်တော်ဆိုလဲတတ်ထဲဝင်နေချိန်မှာကြောက်သားလေးပဲဟိုလူတတ်ဖို့မပြောနဲ့ဟိုငားတော့တော့အရှင်ကိုကျွန်တော်မတတ်ခိုင်ဘူးအကြောင်းတတ်ထဲရောက်သွားတယ်တက်ကတင်ပေးတဲ့အခါမှာအဲ့လိုရှင်းပြန်တက်ရဲဖြတ်ရဲလက်ရဲဆက်ရဲဖြစ်အောင်ဒါတင်ပေးတာပဲစစ်သားတယောက်ဖြစ်လာရင်တော့ဒါတွေတွေးအောင်လုပ်ရမှာကွာဒါတွေကြုံရမှာကွာဒါတွေကတော့မဖြစ်မနေဖြတ်တန်းရမှာကွာဆိုတာမျိုးပေါ့မျိုးမြင့်18သားအရွယ်မှာကျုပ်ပြည်နယ်ဆက်ကပြည်တွင်းဆက်ဖြစ်နေတဲ့ရှေ့တန်းကိုပို့ခံခဲ့ရပါတယ်။ပြည်နယ်ကွက်ထက်ရေးအတွက်တိုက်နေတဲ့တိုင်းရင်းသားတပုံတွေကိုတိုက်ခိုက်ခဲ့ရပါတယ်။စစ်သားစစ်သားရဲ့တိုက်ကြဖြတ်ကြတာသူလက်နဲ့ကိုလက်နဲ့ပြဿနာမရှိဘူး။ဒါနဲ့မစီမစားရတာတွေပြည်သူလူထုတွေကြားထဲရနေပြီးတော့ဒီစားပဲဖြစ်ကြတေကြကြေကြမိတော်ဝဲပါတော်ဝဲဖြစ်ကြဒါလုံးကြုံပြီးရှုခံရไอ้คลีริโอไอ้ตะแท้ဝင်လာတဲ့အရွယ်တည်းอ่ะပေါ့เนาะတတားတဲ့လေးတို့သူတို့ခေါင်းထဲကိုအဲ့ဒါရိုက်ထည့်ပေးနေတယ်။နောက်နေ့ခါကျတော့နောက်တစ်ခုအဲ့စစ်သားလေးတွေကတခြားလုံးသူတို့ခေါင်းထဲမှာအဲ့လိုရိုက်သွင်းခံထားရတာဒီရှည်တဲ့မှာကိုယ်နဲ့တိုက်နေတဲ့အင်အားစုတွေဒါတွေရန်သူတွေတမ်းပြူဖြတ်နေတဲ့လူတွေအဖြတ်သမားတွေဖြစ်တယ်။ဒါအောင်လို့ဒီအဖြတ်သမားတွေကိုအဖြတ်သမားတွေကိုထောက်ခံအားပေးနေတဲ့လူတွေအဖြတ်သမားတွေနဲ့တနည်းနည်းနဲ့ဆက်နွယ်ပတ်သက်နေတဲ့လူတွေကိုသူတို့လှုပ်ချင်အောင်လုပ်မယ်မြန်မာပြည်ဟာကမ္ဘာပေါ်မှာတိုင်းရင်းသားလူမျိုးစုံရှိတဲ့နိုင်ငံတစ်နိုင်ငံဖြစ်ပြီးအဓိကလူမျိုးစု၈ခုကျော်ရှိပါတယ်။ဗမာ၊မွန်၊ကရင်၊ချင်း၊ရခိုင်နဲ့ကချင်စသူတွေပါဝင်ပါတယ်။နေဝင်းဟာတိုင်းပြည်ကိုဗမာလူမျိုးကိုအဓိကထားပြီးစုစည်းဖို့ကြိုးစားခဲ့ပါတယ်။တခြားတိုင်းရင်းသားအုပ်စုတွေကိုတော့နှိမ့်ကြတယ်လို့သဘောထားခဲ့ပါတယ်အတည့်ရတည့်ရမှာရွာသား၃ယောက်ဖမ်းခေါ်လာရွာသား၃ယောက်ဖမ်းမိတာတကယ်ကောင်းနေဘာပေါ့ KIA မတင်ပါဘူးပေါ့ကချင် Independent Army ကမင်းမင်းတော့စိတ်မရှိတော့စိတ်မကြောဟိုကလည်းမဖြေဘူးမဟုတ်ဘူးပဲညင်းတယ်အဲ့သူဘာလို့လဲဆိုသူခါမှာပါလာအကပိုင်းလမ်းစုတ်ကိုဆွဲထုတ်လိုက်ဆွဲထုတ်ပြီးအဲ့ကောင်ဒီကနေထိုးတယ်ဒီဘက်ကနေထိုးတယ်ဆက်လက်ကြည့်ကျင်တယ်ဘာဆက်ဖြစ်မလဲဆိုတော့ဆက်လက်ကြည့်ကျင်တယ်ဒါနဲ့ကြည့်လည်းမကြည့်ကျင်တော့အာနာကကြည့်ကျင်စိတ်ကတော့နည်းနည်းပူတာပေါ့နော်အသိကျင်စိတ်ရှိတယ်အဲ့ဆက်ထိုင်ကြည့်တယ်ဆက်ထိုင်ကြည့်ပြတယ်ပေါ့နော်စိတ်ထဲမှာတော့တော်တော်ထိတ်လန့်တကြားဖြစ်သွားတယ်အဲ့မြင်တော့မြင်လိုက်ဘယ်တော့အဲ့လိုလမ်းစုပ်ကိုပြောတာဒီလိုအပြားလိုက်ထိုးတာနော်ပြားလိုက်ထိုးသွားကြတဲ့လမ်းစုပ်ကိုတော့အဲ့လိုဒေါင်းလိုက်တောက်လိုက်တော့တက်ကဟားပါတယ်ဟားတော့မဆက်ထိုးတော့ဝက်ဒီပဲပေါက်တော့ဘာလို့တမလို့သားတွေကရှေ့တန်းမှာရက်သူရက်သားတွေကိုပေါ်တာဆွဲတယ်သူတို့ကိုစစ်တပ်မှာပေါ်တာဖြစ်သုံးဖို့အတွက်ဖမ်းတယ်အဲ့ခါကြလို့ချင်းသူတို့တိုက်တယ်တိုက်တဲ့နယ်မှာဒီနေရာမှာ my fee ရှိမယ်လို့သူတို့ယူဆတယ်အဲ့ border ကို800တင်လိုက်တာချင်းပြောရင် my sweeper လူကို my sweeper လို့လဲတာပဲ
နိုင်ငံချင်းတွေပြန်ပြောပြလာဆိုတော့အဲ့ဒါတထမ်းမှာပြဿနာတော်တော်ရှိတယ်။နိုင်တဲ့တိုင်မှာပြောမယ်ဆိုလို့ရှိရင်ဟိုတပ်မတော်ကြီးကြီးလေအားလုံးကအပေါ်မှာထိုင်တာ military intelligence အပေါ်မှာအားလုံးရဲ့အပေါ်မှာထိုင်ထားတာသူကတတိုင်းမှာသူထောက်လိုင်းရနေပြီးတော့စစ်ထောက်လိုင်းရထည့်ထားတယ်စစ်ထောက်လိုင်း agent နဲ့ရှိတယ်သူတို့ကတခါကျရင်တပ်သားတွေအနေနဲ့ရှိမယ်တခါကျရင်စာချင်းတွေအနေနဲ့ရှိမယ်ဒါကြလို့ရှိရင်ရုံးအကူဝင်ရဲဘော်တွေအနေနဲ့ရှိမယ်ဘယ်သူပါဆိုတော့မသိရဘူးအဲ့တော့ကျွန်တော်ဒီအကြောင်းအရာကိုတတ်ထဲမှာဘယ်သူ့ကိုမှပြန်ပြီးမပြောပြဘူးပြောလဲပြောမပြရရဲ့ဘူးဘုံတွေကိုမထောက်ပံ့အောင်စစ်တပ်ကရွာသားတွေကိုပြစ်မှတ်ထားပြီးကြမ်းဖက်ခဲ့ပါလေ။ဂျေလာကြတော့ဟိုထမ်းပို့မဲ့လူပေါ်တာလိုလာတယ်ပေါ့နော်။ပေါ်တာလိုလာတဲ့အခါကျတော့အဲ့စစ်ကြောင်းတွေရွာထဲဝင်ပြီဆိုလို့ချင်းအဲ့ဘက်ကရွာတွေကတန်တမာမာယောက်ျားတွေကအကုန်လုံးစစ်ကြောင်းဟေးဆိုအတန်ကြားတယ်ဆိုအကုန်လုံးတော်တဲ့သွားပုံတယ်။ရွာထဲမှာကြံခဲ့တာကလေးတွေနဲ့တကြီးရွယ်ဦးတွေမျိုးသမီးတွေအဲ့ဒါတွေပဲကြံအယောက်ျားမရှိမိန်းမခေါ်သူပြောတာအမျိုးသမီး40လောက်ရှိတယ်။ပေါ်တာဆွဲလာ။ပေါ်တာဆွဲလာရတော့အမျိုးသမီးတွေငိုရောပေါ့အဲချိန်ချောက်ပေါ့မင်းမလိုက်ရင်ပြတ်တယ်ပါညာပေါ့။အဲ့လိုချိန်ချောက်ပြီးတော့အမျိုးသမီး40လောက်ကိုခေါ်လာတယ်။ခေါ်လာပြီးတော့သွားကြတာပေါ့တနေပေါ့သူတို့ထမ်းခိုင်းတာပါလဲဆိုတော့85မီလီမီတာပုံသည်အမြောက်ဆန်လိုပဲသဘောထားပါတော့95မီလီမီတာပုံသီးအဲ့ဘုံသီးလုံးယောက်ျားတယောက်တော့တနေကုန်ထမ်းမခံနိုင်ဘူးပခုံးကျင်းတယ်လေးလက်လေးတယ်အဲ့လိုနဲ့သူတို့လည်းညောင်းတော့ညကြတော့အိတ်ချင်ရအောင်ပါအဲ့တဆူဆူအဲ့မိမပေါ်တာတွေထွက်ပြေးမှဆိုလို့သူတို့စောင့်ရတယ်အဲ့တဆူကအဲ့ဒီမှာအဲ့ကောင်မလေးကချောတယ်အသက်ကလည်းဟိုလောက်ရှိမှ30လောက်တာတာလောက်ရှိမှအရင်တော့အရာရှိရတက်စုမူကအဲ့တက်စုမူကနေလေတဲ့ကသူကအဲ့ကောင်မလေးပေါ့သူကြံနေတာရှိမှာပေါ့ညအိတ်ချင်းလဲကြကြသူတက်စုတက်ချက်ကြီးကိုခေါ်လိုက်တယ်အဲ့ကောင်မလေးကိုသွားခေါ်လိုက်တယ်အဲ့ကောင်မလေးသွားခေါ်ဆိုတက်စုတက်ချက်ကြီးကသွားခေါ်လာခေါ်လိုက်ကောင်မလေးကိုမရင်းချင်းတယ်တနာနဲ့တိတ်မရင်းချင်းမရင်းချင်းပြီးတက်စုတက်ချက်ကြီးကိုမင်းတို့လည်းဟိုကလှုပ်လိုက်တယ်ဆက်ဆံချင်းဆက်ဆံလိုက်ပေါ့ပြင်ဖြောင်းမလိုက်တယ်အဲ့အဲ့တဆုတက်ချက်ကြီးရဲ့နောက်ထပ်ရဲဘော်၃ယောက်ပဲထပ်ပြီးကောင်မလေးကိုအဲတညာလုံးဒီကောင်လေးဟိုလောက်တယ်မရင်းကျက်လားအဲ့ဟိုမိမဒီနဲ့နည်းနည်းဝေးတာပေါ့ guy 20လောက်ဝေးတဲ့နေရာမှာပြီးတော့မနဲ့လဲကြာကြောအဲ့ကောင်မလေးကိုအောက်ကိုခေါ်သွားတယ်ကောင်မလေးကလည်းတညာလုံးပင်မနေမှာပေါ့ဟိုအောက်ခြောက်တက်ခေါ်သွားတယ်သနတ်တန်၃လေးချက်ကြာပြီးတော့အဲ့ကောင်နေပြန်တက်လာမနဲ့ကြာတော့ပေါ်တာ39ယောက်ပဲရှိအဲ့မျိုးတွေကတော့ဗမာစစ်တပ်တော့တိတ်မထူးဆန်းတော့ဘူးလူမျိုးစုတွေလူမျိုးစုတွေအပေါ်လူမျိုးစုအမျိုးသမီးတွေအပေါ်အဲ့ဗမာစစ်တပ်ကအဲ့လိုမျိုးလုပ်တာတွေကသူတို့တော့ကတော့ထမင်းစားရည်တောက်ပဲအဲ့လိုပဲမဆက်တဲ့ဝင်ခဲ့တာလူလေးစားခံရဖို့နဲ့ငါအာနာရှိဖို့အာနာရဖို့အတွက်ငါဝင်ခဲ့တာပဲတကယ်တကယ်မှာစစ်သားတွေကသူတို့ရလာတဲ့အာနာကိုတလွဲမှာတုံးချပြီးလူတို့ကိုနိုင်ကျင့်နေတာတွေပဲ